ပက်ဒရီကိုအခြေခံပြီးကိုပိုင်ပြရန်ခွင့်အပြေဝါရှိတဲ့အ ोच्च ရေးစနစ်မျိုးကိုတော်လရင်ကာလအတွင်းကီနီပီမှာကျင့်တုံနိုင်အောင်လှုပ်ဆောင်သွားမယ်လို့ကီနီပီအတိုင်းပင်ခံကောင်းစီ KSCC ကပြောဆိုလိုက်ပါရတယ်။ဒီအကြောင်းကိုအမေရတင်ဆက်ပေးထားပါပါတယ်။ ပဲနီပြည်နဲ့အတွင်းအုတ်ထုတ်ရေးကဏ္ဍအပြင်တရားစီရင်ရေးနဲ့ဖက်ဒရယ်ကိုအခြေခံပြီးကိုပိုင်းပြထန့်ခွင့်အပြေဝရှိတဲ့အုတ်ထုတ်ရေးစနစ်မျိုးကိုဒီတိုလန်ရေးကာလအတွင်ကျင့်သုံးသွားနိုင်ရေးကိုလှုပ်ဆောင်နေတယ်လို့ KSCC ဥက္ကဋ္ဌကပြောပါရစ်ကျွန်တော်တို့ဒီလိုအုတ်ထုတ်ရေးကိုကျွန်တော်တို့လုပ်နေရုံတွေမကဘူးနောက်တစ်ခုကတရားစီရင်ရေးလုံငန်းတွေကိုလည်းကျွန်တော်တို့စတင်လှုပ်ဆောင်နေတာရှိပါပြီဆိုတော့ကျွန်တော်တို့အနေနဲ့ဒီလိုမျိုး ပေါ်เนาะကျွန်တော်တို့အနေနဲ့ဒီအုပ်ချုပ်ရေးဥပဒေပြည်တရားစီရင်ရေးကိုကျွန်တော်တို့မကြခင်ပါဘောเนาะကျွန်တော်တို့အတိအလင်းညင်ညာပြီးတော့ကျွန်တော်တို့ရဲ့ fair rule ခုံးဆက်အရာဘောเนาะကျွန်တော်တို့ပြည်နယ်ရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုကျွန်တော်တို့အပြေဝတ်စစ်သုံးနိုင်အောင်ကျွန်တော်ဂျူးစားဆောင်ရဲ့သွားมาဖြစ်ပါတယ် ကျွန်တော်တို့မတ်လ9ရက်နေ့က கிர ီနီပြည်နဲ့တိုင်မင်ငံကောင်းစီ KSCC ဖွဲ့စည်းခြင်းနနပြည့်မိတ်ဝန်တဲ့မှာ KSCC ရဲ့ဥက္ကဋ္ဌဦးအောင်ဆန်းမြင့်ကထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ် கிர ီနီပြည်နဲ့တိုင်မင်ငံကောင်းစီ KSCC ရဲ့အကြီးအကဲနိုင်ငံရေးဦးတီချက်လေးရက်မှာစစ်အာဏာရှင်နဲ့အာဏာရှင်ဟုတမတ်ချုပ်ရင်းရ2018ဖွဲ့စည်းပုံဖြတ်သိမ်းပြီးအမျိုးသားတန်းတူရေးတရားမျှတရေးကိုပိုင်ပြဋ္ဌာန်းခွင့်ကိုအပြည့်အဝအာမခံချက်ပေးနိုင်တဲ့ Federal နဲ့ Democratic စီစနစ်ကိုအခြေခံတဲ့ဖွဲ့စည်းပုံပေါ်ပေါက်လာရေးအပြင်ปีနဲ့အတွင်းမှာကိုပိုင်ပြဋ္ဌာန်းခွင့်တွေကိုအပြည့်ဝကျင့်သုံးဖော်ဆောင်နိုင်ရေးတို့ဖြစ်တယ်လို့ပြောပါတယ်ဒီလိုမျိုးလုံဆောင်နိုင်ဖို့အတွက် KSCC အနေနဲ့အမျိုးသားညှိညွတ်ရေးအစိုးရအ NUG မြူဒိုင်းညီညွတ်ရဲ့အတိုင်းအမြံကောင်စီ NUCC ရောနဲ့လေပူပေါင်းဆောင်ရွက်မှုတွေရှိနေတယ်လို့ဆိုပါရယ် KSCC ကဖက်ဒရီကိုအခြေခံပြီးကိုပိုင်းပြတ်ထန့်ခွဲအပြေဝါရှိတဲ့အောက်ချုပ်ရေးစနစ်မျိုးကိုတော်လိုင်းရေးကာလအတွင်းမှာဂရနီပီနယ်မှာဂျင့်၃နိုင်အောင်လှုပ်ဆောင်နေပြီးအာဏာတင်ထားတဲ့စစ်ကောင်စီရဲ့အောက်ချုပ်ရေးရန်ရားတွေကအဖက်ဖက်ကပြိုလဲပျက်စီးလာနေတယ်လို့ KSCC ကပြောပါရယ်ဆီအနာဆီဟာတတ်တွဲမှာဖွဲ့စည်းပုံနေ ပြပြားနေပြီပြပြားနေတယ်ဆိုတာကိုကျွန်တော်ပြည်နယ်အတွင်းမှာကျွန်တော်အင်အားစုတွေနဲ့ဖြစ်တဲ့တိုက်ပွဲတွေမှာကျွန်တော်တို့အာကြည့်လို့ရမြင်နိုင်ပါတယ်ကျွန်တော်တို့ကုလနီပြည်နယ်မှာအချမ်းပဲစစ်တပ်ကအုပ်ချုပ်ရေးဥတွေပြုရေးတရားစီရင်လုပ်ငန်းတွေကိုဘာတစ်ခုမှအာလောက်ကင်ဆောင်ရဲနိုင်တော့တာမရှိပါဘူးစစ်တပ်စခန်းတွေကိုပဲအခြေပြုလှောက်ရှားနေတာတွေပဲရှိပါတော့တယ်ကျွန်တော်တို့လက်နက်အင်အားစုအားလုံးနိုင်ငံရေးအင်အားစုအားလုံးနဲ့ပြည်သူလူထုတရားလုံးက အာကျွန်တော်တို့ဒီချိန်မှာဟန်ချက်ညီညီနဲ့တွန်းလਾਂကြမယ်ဆိုရင်ကျွန်တော်တို့အောင်ပွဲကိုအမြဲတမ်းရောက်ရှိမယ်လို့ကျွန်တော်အနေနဲ့ယုံကြည်ပါတယ် ဒါကြောင့်လက်ရှိနိုင်ငံရေးအခြေအနေတွေအောက်မှာသဆက်ရတော်လန်ရေးအင်အားစုတွေကစီလုံးညီညွတ်စွာနဲ့အာဏာရှင်စနစ်ကိုအဆုံးသတ်ဖို့အချိန်ကောင်းဖြစ်တယ်လို့လဲ KSCC ကဆိုပါရယ်။ GRNP နဲ့တိုင်မန်ခံကောင်းစီ KSCC ကိုပြီးခဲ့တဲ့2021ခုနှစ်ဧပြီလ9ရက်နေ့က GRNP နဲ့အတွဲမှရှိတဲ့2020ခုနှစ်ရွေးကောက်ပွဲစလဲတွေတိုင်းသာလက်နက်ကင်တော်လန်ရေးအဖွဲ့အစည်းတွေနိုင်ငံရေးပါတီတွေအရက်ဖတ်အဖွဲ့အစည်းတွေလူငယ်နဲ့အမျိုးသမီးအဖွဲ့အစည်းတွေ တတိပညာရှင်တွေစရတဲ့အစုအဖွဲ့၅ခုကစုစုပေါင်းအတိုင်ပင်ခံကောင်စီအဖွဲ့ဝင်38ယောက်နဲ့ဖွဲ့စည်းခဲ့ကြတာဖြစ်ပါတယ်။အဲဒီလိုမျိုးဖွဲ့စည်းပြီးတဲ့နောက် KCC ရဲ့ပထမအကြီးကြီးညီလာခံကိုလည်း2023ခုနှစ်ဇန်နဝါရီလ16ရက်နေ့ကနေ20ရက်နေ့ထိကျင်းပပြုလုပ်ခဲ့ကြပါတယ်။အဲဒီညီလာခံမှာတော့ဂျာကာလာအစီမံရလုပ်ငန်းလှုပ်ဆောင်ရမှာပုံမထရောက်နိုင်ဖို့အတွက်အတိုင်ပင်ခံကောင်စီအဖွဲ့ဝင်တွေကိုမဲစနစ်နဲ့ရွေးချယ်ပြီးတော့ပြန်လည်ဖွဲ့စည်းခဲ့တယ် KSSC ကပြောပါတယ်။လက်ရှိ KSSC မှာခရနီအမျိုးသားတူးတက်ရေးပါတီ KNPP ၊ခရနီအမျိုးသားမျက်ကာွယ်ရေးတပ်ဖွဲ့ KNDF ၊၂၀20ရွေးကောက်ပွဲအနိုင်ရလွှတ်တော်ကိုယ်စားလှယ်တွေ၊ခရနီပြည်내အတွင်းမှရှိတဲ့လူငယ်အဖွဲ့အစည်း5ခုနဲ့ခရနီအရပ်ဘက်အဖွဲ့အစည်း70ခုနဲ့ခရနီအမျိုးသမီးအဖွဲ့အစည်း4ခုကိုပါဝင်တာဖြစ်ပါတယ်။